ပလဲမြို့မှာစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား2ဦးတေဆုံးပြီးတောင်စီအချင်းထောင်နီရဲနှစ်ဦးပြစ်ခတ်ခံရပြီးတေဆုံးတဲ့တဲ့နဲ့အတူဒီကနေ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းပလဲမြို့နယ်ထွက်လာမှာဂျမ်ဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား2ဦးတေဆုံးခဲ့ကြောင်းပလဲမြို့နယ်ပကဖဖွဲ့ထံကသိရပါတယ်။အေဗီလာဒီအနေ
เสียมาเพียงแค่ยังเตียนแต่เสียดาวน์เนี่ยพูดออกมาผู้บังลูกสาวแกจังตียาวะเลยทุกเพียงสกายได้มองยามอยู่ตาสีเจ้าทองนี่ยันเอาโก้พิฆาตได้ขยับไปจนพิธีส่งไอ้เจ้ามองยามก็ไม่รู้พูดสกัดทุกเพียงท่าวะเลยมาละตรงเสียเดียนี่ยันได้บ้างอ่ะมองยามอยู่ตาสีเจ้าทองเก่งสกันบังกาเลยก็ทุลาเลยยันเอาโก้ตอนนี้ทุกเพียงก็พิฆาตได้ขยับไปในอุลงไปจนพิธีส่งไอ้เจ้า ทบิ้นเจ้าทองก็ตอนนี้ทุกเพียงก็ชอบเสียมามาชอบใจตรงนี้ทั้งมันพิฆาตได้ขยับไปในอุลงไปจนพิธีส่งไอ้เจ้าทบิ้นเจ้าทองก็ตอนนี้ทุกเพียงก็ชอบเสียมามาชอบใจตรงนี้ทั้งมันพิฆาตได้ขยับไปในอุลงไปจนพิธีส่งไอ้เจ้าทบิ้นเจ้าทองก็ตอนนี้ทุกเพียงก็ชอบเสียมามาชอบใจตรงนี้ทั้งมันพิฆาตได้ขยับไปในอุลงไปจนพิธีส่งไอ้เจ้าทบิ้นเจ้าทองก็ตอนนี้ทุกเพียงก็ชอบเสียมามาชอบใจตรงนี้ทั้งมันพิฆาตได้ขยับไปในอุลงไปจนพิธ
Abawen, Nasu de Sobi. Do Yamudu, Bija, Bujido, Abawen, Setaugo, Shen Pamiga Jong, Cobra Sejonga Topia Mare. Malana Sangai, Manangana, Quakanga, Miauri Gondoezo, Ting Anino, Yeska. The Jamber Setta de Nea Kunasangane, Tongyang Azangaru go de Pane, Wenyo Sin and Takai Kajong. To Takamudwe. Nea Kunasang Atama Bujido, Bawen, Setau de Songabi, Tongue and Yashiga Jong. Laru Jamber Setta Lau can yet up Pama do Yamudu. တချက်ကြည့်တုံးနဲ့တချက်နှုတ်ဒုတချက်နှုတ်တတတုံးနဲ့ဒုတချက်ရဲ့ဇနီးတူစုစုပေါင်း၈ဦးကိုအရှင်ဖမ်းမိခဲ့ကြောင်သိရပါတယ်။ဆိုပါတခန့်မှုအတွင်ကောဘရာ၁၆မှာရဲဘော်တအူကြောင့်ဆုံးခဲ့ပြီးရဲဘော်နှုတ်တန်ရာရရှိခဲ့ကြောင်အကြမ်းဖက်စစ်တပ်မှအတုံးပြုတဲ့ပစ္စတိုတလက် AK-Rimepay-Kunan-Lan, ပြည်သူများနေထိုင်ရာမဲကနေရွာရွှေမြဆန်တီမြို့တဲ့အိမ်90ရပ်ကွက်အားလက်နက်ကြီးနဲ့အကျဉ်းရေး30ထပ်မနဲ့ပြစ်ခတ်ခဲ့ကြောင်းထို့သို့ပြစ်ခတ်မှုကြောင့် BGA တပ်ဖွဲ့တို့မှလက်နက်ကြီးဖြင့်42ကြိမ်ပြစ်ခတ်ခဲ့ရာပြည်သူနေအိမ်23လုံးထိမှန်ပြီးတလုံးမီးလောင်ပြားကျခဲ့တာကြောင့်ဒရုန်းနဲ့စနိုက်ပါများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာ ဘီဂျီအဘိုဂျီတူအပါဝင်၃ဦးကိုအရှင်ဖမ်းမိခဲ့ကြောင်းသိရပါတယ်။မလ၂၀ရက်နေ့ကအချမ်းဘတ်စစ်တပ်မှလက်နက်ကြီးအလုံး၂၀ကျော်ပြစ်ခတ်နေတာကြောင့်ပြည်သူကာကွယ်တပ်ဖွဲ့ဝင်ရဲဘော်နှုတ်တန်ရာရရှိခဲ့တယ်လို့ဆိုပါတယ်။ဆိုပါတိုက်ခိုက်မှုများကိုတပ်မှချောက်ကန်ယူကန်လီကော့ဘရာစစ်ကြောင်းကျက်တဲ့နဲ့စစ်ကြောင်းပက်ထရီဝင်းစ် Golden
ငါးဆယ်ရာခိုင်နှုန်းကျော်ရှိတဲ့ဒေသတွေမှာဖြစ်ပါတယ်။ဒါကလည်းဘာမှအမှန်ပါတဲ့အတွက်အခုလိုပံပိုးပေးနိုင်တာဖြစ်လို့အလွန်အရေးပါတယ်လို့ပြောချင်ပါတယ်။ဒါပြင်ကွန်ကရစ်မှာရှိတဲ့ပါတီချင်းတစ်ခုစလုံးရဲ့ထောက်ခံမှုလည်းရရှိထားပါတယ်။နေ့စဉ်လိုလေဒီဥပဒေအတွက်အကောင့်ထဲပေါ်ရေးလုပ်ငန်းရှင်တွေကိုသူတို့နဲ့ထိတွေ့ပြောဆိုလုပ်ကိုင်နေပါတယ်။တရုတ်နဲ့အားပြိုင်နေမှုရ
ဖွဲ့ချုပ်ကိုမဲပေးရွေးချယ်ပြီးသူတို့ဆန္ဒကိုထုတ်ဖော်ခဲ့ကြပြီးပါပြီစစ်တပ်ကဒီရလက်ကိုမကြိုက်လို့အာဏာသိမ်းတဲ့ဒါပါပဲမြန်မာပြည်တည်ငြိမ်မှုရရှိဖို့ကျွန်တော်တို့ဘက်ကစိုးရိမ်မကင်ဖြစ်နေတာတွေကိုတရုတ်နဲ့ဆွေးနွေးတဲ့အခါသူတို့ဘက်ကလည်းတသဘောတည်းဖြစ်နေပါတယ်တရုတ်ဘက်ကထူးတန်တမန်အသက်ခံလာတဲ့အတွက်ပုံဖြေရှင်းချက်မျိုးထွက်လာဖို့ရှိမရှိတိခေါက်ကြည့်
ဒီလိုမဖြစ်စေချင်ပါဘူးဒီလိုမဖြစ်အောင်ကျွန်တော်တို့ဟန်ထားသွားနိုင်ဖို့စူးစမ်းပါဒီရုပ်ဘက်ကလည်းဒီသဘောတိုင်းပဲရှိမှာပါတော်လိုင်းအင်အားစုတွေအတွက်အားပေးစကားပြောကြရမှာတော့မြန်မာနိုင်ငံထဲမှာဘလောက်ခက်ခဲတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရတဲ့ဆိုတာကိုကျွန်တော်တို့အပြည့်အဝနားလည်ပါတယ်ဆိုတာကိုပြောချင်ပါတယ်နေ့စဉ်နဲ့အမျှနိုင်ငံအတွက်အသက်တွေစရိပ်တိုက်နေကြရတာကိုလည်းသိပါတ
ကျွန်တော်တို့ဘက်ကဒီမိုကရေစီအင်အားစုတွေပိုပြီးခိုင်မာတောင်းတင်းလာအောင်လုပ်သွားမယ်တဖက်ကလည်းဆက်အာဏာသိမ်းအဖွဲ့စစ်ပွဲကိုရည်ရှိဆင်နွှဲသွားလို့မဖြစ်တော့ဘူးရမဖြစ်တော့မယ်ဆိုတဲ့စိတ်ကူးတွေပေါ်လာအောင်ဝိုင်းပယ်ပြီး အဲ့ဒါကြောင့်လေကျွန်တော်တို့ပြီးခဲ့တဲ့နှစ်အတန်းကြာခရက်ကအာယုံဆိုင်ပြီးစူးစမ်းပေးနေတာပါနောက်ထပ်နှစ်ဆက်တည့်ဖြစ်ွားရလာမှာစစ်ကောင်းဆောင်ရဲ့အာဏာသိမ်းလုပ်ရကြောင်းတိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်ရေးဒီမိုကရေစီနဲ့ကြွယ်ဝချမ်းသာရေးစီးသွားနေတဲ့လမ်းကြောင်းကနေဘေးချော်ထွက်သွားခဲ့ရတာပါထိုင်းနဲ့အင်ဒိုနီးရှားခီးစဉ်နဲ့ပတ်သက်ပြီးသူ့ရဲ့တွေ့ဆ
ยามาเย่มาบงยัดดีเจตคุยยาเย่โจบันเมย์เย่ยามาตุยเนียวาเร่เลชิมาแกอันเนี่ยเชียงพินเนี่ยมาตายป่วยมาเปลี่ยนทางสวาพิบวาลันเนี่ยบีแค่เนี่ยปีเดียบูบังจะพูดมาตอนกูสิเลือดเชื้อสายสังกูแล้วเราดูมีอันเนี่ยมาล่ะนั่นสังไงเนี่ยนั่นสังคนเนี่ยเนี่ยมาตายใครใครยาเชื่อเห็นดีสิโก้พิสิในเงี้ยบีสกังสีที่สังกันจะตาโตอุติสงตัวเร็วปกติในที่จีปีเดียตรงกูกับบีเอเอวีมาพบยาท้าวาเร่สกังสีอ้อสังกันยุ่งกับเพื่อนกูมั้งเชียวมา เอเนอร์ดีเนี่ยปาร์ตี้ต้องใช้กูปาร์ตี้อาพิจารณาเช่นเจ้าแล้วกูก็เป็นยงจีเมนี่เดลกันดูเย่ยุ่งกับเพื่อนกูปู่ยังเป็นยงจีเมตัวสี่เดลูจะเป็นยังไงเนี่ยแค่อิสระพิมายิ่งตัดท้าวาเร่แล้วกันรู้ปะก้าเอเนอร์ดีปาร์ตี้มาถ้าบอกรับพี่ยองตุ้มยาอาเต้นตัวเองกันดีเลยก้าอามีมุมยาเราบุษเรตบอกเลยพี่เดลูสัววาเร่ปาร์ตี้พ่อเวนจะเท่าเนี่ยต้องใช้เอาอาพันสีทับีนั่นเสียชาวอาตั้งพี่แค่ยองดามก้าพอหลงสังทูกับเป็น
babu. Kula tambaga twin yemu jo male. A two so yem again pia jong jinya jet topian lag yamare. The gono ye yuka bea bo nangarama sail to jemishiao. Mutan yu ye so yama a two delay joven is yamalo all. Another in puga, one won't bamboo pinijin pitelo so yaroma pipare. Mutan yu ye so yama. A jabber sipo jumia are tessa canise pity. Sitting a yet up women are. Pizumia bong or talk any jare. Dolay eazumiane yensai niare piama. Pizuba and yankolon la jabo. All I'm at the same time man banja like piambare.